နာတခုံဘိုးတိန်စောနဲ့ဗတရားပါလေလောဘဒေါသမောဟလောဘဒေါသမောဟတရားသုံးပါဟာဘိတို့ဘိတ္တရဲ့နားတယ်မှာအချိန်တိထထဘဝဂရိကဆရာတော်များလည်းဟောတရားတိတ်ခွေးတွေနားတော့လည်းလောဘဒေါသမောဟလောဘဒေါသမောဟဒီကောင်းဆောင်ကြီး၃ယောက်ဟာကြာဘူးဘိတ္တဖြစ်နေတယ်အဲ့ဒီနောက်ကနံပါတ်၄ကဘိတ္တမာနဗါတဲ့တော့လောဘဒေါသမောဟမာနနံပါတ်၁မှာ၄မှာရှိလောဘဒေါသမောဟလောဘဒေါသမောဟသိပြီးသားကြီးအဲ့တော့ခင်ဗျနံပါတ်၄မြောက်မာနတရားမာနတရားဟာတတ္တဝါတွေကိုဘယ်လိုဒုက္ခတွေပေးပြီးတော့မာနရဲ့ဣရိယာနယ်ပယ်အကျယ်ဝန်းဟာဘယ်လောက်ထိအောင်ကျယ်တုံးဆိုတာကိုဒီနေ့ဒွေသဟာယကဘိက္ခုပိရကသုံးပုံနှုတ်ငုံဆောင်တဲ့ယဟန်နဲ့ကိလေသာအသောခွာလျောကုန်ခိုင်းပြီလို့ယဟန္တာဖြစ်သွားတဲ့ယဟန္တာကြီးနှစ်ပါးယဟန္တာကြီးတစ်ပါးနဲ့ပရိယပရိပတ်ပေါ့ထိုးတာသနာဝန်ဆောင်နှစ်ပါးရဲ့အကြောင်းအရာနဲ့မာနနဲ့ဆက်ဆက်ပြီးတော့ပြောပြမှာဖြစ်တဲ့အတွက်ကြောင့်မို့လို့တဏှာစာဒိဋ္ဌိမာနောတိဝတ္တင်တိကလိတံဘဝေတန္တာရံတေပပ္ပိဇံတိဃာဟံတိဒုက္ခိတေဇနေတဏှာစာအယားယာမာအာသာခင်မင်တွဲတာငင်း၍အစင်မောက်မှာတဏှာဆိုတဲ့တရား၎င်းဒိဋ္ဌိဆောင်အမားကောင်းဆောင်အမောင်ရှည်သွားဒိဋ္ဌိဆိုတဲ့တရားတကောင်မာနောစာတကောမန်ကင်းမယွင်ပုံတူတလူလူထောင်လွာမာနာဆိုတဲ့တရား၎င်းဣတိအိမေတန္တရာအချက်စခန်းမှာတကယ်အစွမ်းထက်ထက်နဲ့လက်နဲ့နဲ့မချာဣတရာသုံးပါတို့သည်ဂလိတံဘဝေဆင်းရဲခြင်းရဲ့အကြောင်းမကောင်းယုံမဝါဒနာဆိုဆင်းရဲခြင်းအကြောင်းမကောင်းယုံမဝါဒနာဆိုအကုသို့အမှုမျိုးတွေကိုဝတ္တင်တိတနေ့တခြားတိုးပွားတိုးပွားပြီးတော့နေစေတတ်ပါပေ၏တေမာနတဏငာငာဆွဲနိဒိဋ္ဌိတရားတို့သုံးပါတို့သည်တန်တာတံအဖြစ်လဲမရအမြင်လဲမပြဘဝဇာဆုံးမကုံအောင်သုံးဖို့ဝမိတန္တရာကြီးကိုပပိဇန်တိလူပြိမနတ်ပြိနတ်ပြိမငရဲဗြမဘုံအထဆွဲ၍ပနသဲနေကြအောင်တကယ်ပင်ချက်တတ်ကြပါပင်ကိုဤဒုက္ခိတေဇနေတန္တရာဝခင်းကယောတွင်းမှမလောကင်းကြသူစုစုတောင်းတောင်းဒုက္ခိတတ္တဝါပေါင်းတော်ဝလီကာဟန္တိဇာတိနေတွဲဇရာနေမခွဲပဲနာဘွဲကအတန်တန်နာဘွဲကအတန်တန်သေဖို့ယံမညင်းတဟုအောအတင်းဖန်းကနှိမ့်ဆက်၍နေချလေကုန်မိတကားကင်းငါဝါလူသဲစုမကပွင့်တော်မူသွားတဲ့ဖရာအစူစူခြွေချွတ်တော်မူလို့တန္တရာခရီးခဲကြီးကိုကူးမြောက်လို့ပါသွားတာဖရာတစုတစုကိုလေးအသင်ချေဖရာတစုတစုကိုဂရေ60ဘူဂျေတသိန်းနဲ့တတ္တဝါတွေကျွတ်တန်းဝင်သွားတာတို့ပါမသွားဘူးတန္တရာထဲမှာအကြာကြီးလဲပြီးတော့သွားနေတာဘသူလက်ချက်လဲခုချိန်ဤတန္တရာခရီးအပိုင်းချတော့မရသေးဘူးသောတာပန်ဖြစ်ရင်ခုနဘဝလေသောတာပန်မှဖြစ်သေးဘူးဆိုရင်ဘဝများစွာသန္တာရှည်ကြီးသွားရအောင်ပဲအဲ့တော့ဒီသန္တာကြီးကိုရှည်အောင်ဒီသန္တာကြီးကိုချက်ကားအောင်ဘယ်သူလုံနေတာတော့လို့ဆိုတော့လက်တယ်ရှာလိုက်တော့ပိယသာယသန္တာရှည်ချောင်းသန္တာချဲချောင်းတရားသုံးပါရှိတယ်တဏမာနဒိဋ္ဌိတဲ့ဗါတဲ့တော့ပြောတဏမာနဒိဋ္ဌိပါဗျာ
အဲ့ဒီတဏှာမာနဒိဋ္ဌိဆိုတဲ့ပပ္ပိဇတရား၃ပါးမကုန်ခန်းနေသမျှအဲ့ဒီတရား၃ပါးနဲ့သွားနေသမျှတော့သန္တရာခยีအရှိကြီးသွားရအောင်ပဲဒါကြောင့်တဏှာမာနဝါရထောင်တောင်းငာငာဆွဲနိဒိဋ္ဌိအကောင်ဇာတိချေပြီဖွဲ့စည်းချုပ်နှောင်မလို့ကင်းဝတ်တွင်းတယောင်ယောင်တေတေရှားရှားစဉ်းစားကြည့်ရင်တန်တရာကြီးတဲ့မှာငါတို့ဒီလောက်ကြီးဘဝများစွာအိုနာသေးဒုက္ခပိရိနေတွေ့ပြီးတော့သွားရအောင်ပဲတန်တရာခྱི་အခုလွတ်ပြီးလူလောကကြီးလဲခဏဝင်နာပြီးတော့တော်နေကြတန်တရာခྱི་ကဲကြီးဆက်ရလဲဥပဲအဲ့တော့ဒီတန်တရာဘရော့ရမလဲဒီတန်တရာဘရော့ပြမှာလဲဆိုရင်ဘုရင်သားရဲ့အဲ့ဒီတဏှာမာနဝါရထောင်တောင်းငာငာဆွဲညိဒိဋ္ဌိအကောင်ဇာတိချေပြီးဖွဲ့စည်းချုံနှောင်မလို့ကင်းဝတ်တွင်းတယောင်ယောင်လက်တယ်ကိုရှာလိုက်တော့တဏှာသွားတွေ့တယ်တဲ့ဘယ်သူသွားတွေ့အဲ့တော့ဒီတန်တရာကိုချဲ့စေတတ်တဲ့တရားတဲ့မှာနံပါတ်1တရားခံကတဏှာတဲ့ဘယ်သူတဲ့လဲဘိရသရဲ့အေးတဏှာတဲ့ဘိရသကြီးအဲ့ဒီတော့ဒီတဏှာကဘယ်မှာဖြစ်နေကြတာလို့ဆိုရင်ဘုန်းကြီးတို့တရားနာပရိသတ်ပေါင်းတော်ကောင်းလို့ယာထားတဲ့ခန္ဓာ5ပါးမှာတဏှာဘယ်မှာဖြစ်တယ်လဲတဏှာကခန္ဓာ5ပါးမှာဖြစ်တယ်အဲ့တော့တဏ္ဏတဏ္ဏနဲ့ပြောနေတာတဏ္ဏဆိုတာဘာလို့ဆိုနားထောင်ပရိသတ်လိုရင်းတာတဏ္ဏလောဘလည်းခေါ်တယ်သူຢາກလည်းခေါ်တယ်အမိကွဲတွေ10မျိုးတောင်ရှိတယ်အဲ့တော့ဒီမှာတဏ္ဏလို့ပဲပြောကြဆိုတဏ္ဏတဲ့တဏ္ဏကအာယုံကိုလိုရင်းတာတဏ္ဏဥပမာနားလည်အောင်ပြောမယ်မျက်စိကအစင်းရူပါယုံကိုလိုရင်းတယ်မျက်စိကအစင်းရူပါယုံကိုလိုရင်းတယ်မျက်စိကဘာလိုရင်းလဲနာကအတန်ကိုလိုချင်တယ်နာကဘာလိုချင်လဲအဲ့တော့ဒီမှာသူလိုချင်တာမျက်စိကအစိရူပါယုံကောင်းတာကိုလိုချင်တယ်လိုချင်တာရှာပေးလိုက်ရှာပေးလိုက်တော့ဘိရသရသွားတော့ခဏတော့ငြိမ်နေသေးတယ်တဲ့ဟောသူလိုချင်တာလေးရသွားတော့တဏကလောဘကလိုချင်တာရှာပေးလိုက်တော့ကိုင်းကိုရီးယားကလေးကြည့်ချင်တယ်ကဲကြည့်ဟဲ့ပြလိုက်တယ်ကြည့်နေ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 ရတယ်ငြိမ်ပြီးတော့အဲ့ဒါကိုင်းကြည့်နေတယ်ပွဲလဲထုံနေလူသားပေါ့ညိန်ပြီးတော့ကိုကြိုက်တယ်ပွဲကြည့်နေတယ်ဆိုလိုက်ကြပါစို့ခဏတော့ဘိရတိုင်လိုချင်တာရသွားလို့ညိန်နေပေမဲ့လို့နောက်မကြဘူးတဲ့ရူပယုံအသက်ဆန်းတစ်ခုပေါ်လာတာနဲ့ထပ်ပြီးတော့ယူခြင်းများနေတဲ့ခံစားခြင်းများနေတဲ့အဲ့ဒါလက်တွေ့ gain ဘာပြောလို့ရတော့ဆိုရင်ဘုန်းကြီးတို့တက္ကသိုလ်မတွေအိမ်မှာအဝတ်အစားလုံကြီးအင်ကြီးမရှိဘူးလားဟုတ်တယ်အဝလိုချင်လို့ဝယ်ထားတာပဲနောက်တော့ဈေးထဲမှာသို့မဟုတ်ဆိုင်မှာသွားရင်းနဲ့နောက်တော့ဒီဇိုင်းကောင်းကောင်းလို့တွေအဝတ်စားတယ်လေးတွေပေါ်လာပြီဆိုရင်တော့မလို့ကျင်ဘူးလားအဲ့ဒါတဏှာရဲ့သဘောဘု து သဘောလဲအဲ့တော့အာယုံကိုထပ်ခါထပ်ခါခံစားခြင်းနဲ့ယူခြင်းနဲ့ဆိုတာဘေးသားရဲ့အဲ့ဒါတဏှာရဲ့သဘောပဲဥပမာထပ်ပေးမယ်တခုလားဘုရားရှင်မတော်ဘုရားပွဲတော်ကြီးကဲဟန်သာတို့စွမ်းသာနီတို့ဖိုးချစ်တို့အစာကြီးဒီအပြင်ကပွဲတွေဝင်နေအဖိုးချစ်ကြည့်ရင်လိုက်တာကွယ်ဟန်သာကြည့်ရင်လည်းကွယ်ကသွားကြည့်လေရပါတယ်ဘာဖြစ်လဲပုထုဇဉ်ပဲကြည့်ပေါ့တညကြည့်ပြီးတော်ရောပေါ့ဂျေနတ်တော့မဂျေနတ်ဘူးအဲနောက်နေကြကြတော့ပြဿအစ်စ်တဲ့အော်ဘရာကကောင်းပါတယ်ဟိုကကြော်ညာလိုက်တဲ့အခါကျတော့အဲ့ဒါဆိုနောက်ညကြည့်အောင်ပဲနောက်ညကြည့်နောက်ညကြနောက်ညလည်းကြည့်အောင်ပဲဘယ်နဲ့ညလဲ10ညကလည်း10ညလုံးကြည့်တယ်တပြည့်ပြည့်နဲ့တဏှာရဲ့သဘောကပြေးတိုင်းချက်ကားပြီးတော့လာတာအဲ့ဒါတဏှာရဲ့သဘောအဲ့တော့ဘုရားရှင်ခေါ်တော်မြတ်ကအဲ့ဒီတဏှာဘယ်လိုလောက်ရမလို့ဆိုရင်မလူကြဗုဒ္ဓသုတ်တံမှာမျက်စိအစင်းရူပါယုံဘာကိုပဲမြင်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 တဲ့ကာလမှာဒိဋ္ဌိဒိဋ္ဌမတ္တံမြင်ကာမြကာလမှာတင်မှတဲ့တတိနဲ့ထိမ့်ပြီးတော့မှမမှတ်ဘူးမမှတ်ဘူးဆိုရင်ပြေးတိုင်းတဏှာဝင်တယ်မှတ်တယ်ဆိုရင်တဏှာမဝင်ဘူးတယ်အဲ့တော့မမှတ်လို့မြင်တာကိုမြင်တယ်လို့မမှတ်ရင်အာယုံမပြတ်ဘူးအာယုံမပြတ်ရင်ဘဝလည်းမပြတ်ဘူးတယ်ဘဝမပြတ်တော့တန်တရာလည်းမရဘူးဒါကြောင့်တန်တရာကိုရှည်စေတတ်တဲ့တရားတွေမှာတဏှာပါတယ်ဘာပါလဲဒါကြောင့်လိုက်ဆိုတန်တရာရှည်ကြပါကြောင့်သာ
dunga tiya ma tandara shejya bhajyaunda dunga tiya ma tanamana jaiti ga dowa shedera tanamana jaiti ga dowa shedera tanadaya mekhanza shilaya tandara tanadaya mekhanza shilaya tandara tandara dojin tanabin miensin mayama dandara doyin danave jasin mayama putu zin de ko pe ta ye dandara de ma ma twa nai au chou naung na de taya twei twa bi namat de tana nau de kha namat ne ka dandara shi si tat de taya ka deithi ba de rom pe ta ye a ra deithi any deity at the body ali nenebiome. Deity, deity, ne baron, deity to Rabiasi, Koromiaga, Chetaro, Lokama, Nasura Mishivu, Durava Mishivu, Yauja Mishivu, Mayma Mishivu, Nadurava, Yauja, Mayma Mishivu, Tegay Tinshashi Nida, Yonam. Hello, Tegay Tinshashi Nida, Yonam, Yonam, Lu, Mamie Mene, Puido, Tiana Brita, Bodura, Gondo, Eddie, Yonam, Boma, Nga. ดาบดุแลงาดาบดุตะมี้เลยอังคตมี้ดาบดุตาเลโตอะดิกองเลอ่ะช้อๆเลยเอ้อน่ะงาตาเลอ๋อเออเบยตันนี่พญาเมียนสวากางาโซราไม่ศีวุตุรวะไม่ศีวุยောက်จ้าไม่ศีวุเมยมาไม่ศีวุตะมุนี่ติสสะอเนเนี่ยโลกเปียวนี่ซูนี่ไปมั้ยลูกปรมัตถะติสสะอเนเนี่ยจี้งาตุรวะยောက်จ้าเมยมาโซราไม่ศีวุไม่ศีดาวผู้ยิโรกะศีเดเทมี้တော့ တန်ခါးငါးနဲ့ဆွဲနေတာအဲ့ဒါကိုတက္ကရာဒိဋ္ဌိခေါ်တယ်။ဗာဒိဋ္ဌိခေါ်လဲ။အဲ့ဒီတက္ကရာဒိဋ္ဌိအစွဲကြီးရှိနေသမျှကာလပတ်လို့ရုပ်ကိုလည်းယုံမမသိ၊နာမ်ကိုလည်းနာမမသိပဲနဲ့အယူတွေလွဲအစွဲတွေကြီးနေရင်တန်တရာတွေကမထွက်ဘူး။အဲ့ဒါလက်တွေ့ဘုန်းကြီးတို့ဘေးသာတိဘူးဘေးသာကြီးနော်ရုပ်ရုပ်လို့မမြင်ဘူး၊နာမ်နာမ်လို့မမြင်ဘူး။ ไก่ตาวัฏฐิမြို့မှာဥတိတ္တဆိုတဲ့ကိုတော့သင်္ကန်းဆွဲပြီးတော့သင်္ကန်းထဲမှာတန်းပိတာဖြစ်တယ်ဆိုတော့ကြားဘူးတယ်မဟုတ်လားအဲ့ဒါယုတ်ပေါ်မှာဆွဲတာဘယ်ပေါ်မှာဆွဲလာဘာယုတ်တုံးဆိုသင်္ကန်းသင်္ကန်းကယုတ်သင်္ကန်းကဘာလဲအဲ့ဒါလောကမှာပြောနေတဲ့ယုတ်နံယုတ်နံဘာတော့ယုတ်နံဆိုတာမသိတာယုတ်သိတာနံမူလနှမယုတ်နဲ့နံမသိတာမန္တမယအလောကယုတ်လို့ခေါ်တယ် ติฏฐะเตมันตะเมอาโลวะไส้หลุขอเดเอ้อถ้าพี่တော့ပြောมั้ยติงงานน่ะทุกข์ตุติงงานมันตีล่ะไม่ตีล่ะบาเลยยุบไม่ตีล่ะยุบเอริยุบพอมายุบก็ยุบหลุไม่มีอูติงงานหลุมีเนเอริติงงานพอมางัดติงงานงัดติงงานงัดติงงานสรุปเอริงาซวยจีเนตั้วซวยเดขาจ้ะรออุทัยตาจีเปลี่ยนน้อมบ่รอติงงานพอมาตั้นปิฏฐาဖြစ်หาเด ไกอุปาทานซวยนี่เนี่ยเตยตัวတော့ปยิตาเนี่ยเป็นที่อ่องตัวรู้ဆိုရင်ปိတ်ตาဆိုတာအပယ်လေးပုံသားပဲတန်တရာဆွဲဆန့်မလိုက်တာလူဘဝကနေဆွဲဆန့်ထုတ်လိုက်တာပยิตาဘုန်းကြီးဘဝကနေပြန်တော်မူသွားတော့ပိတ်တာမဖြစ်ဘူးလားအဲ့ဒါဒိဋ္ဌိကြောင့်ဘာကြောင့်လဲယုတ်ယုတ်လို့မမြင်ဘူးနန်နန်လို့မမြင်ဘူးသင်္ကန်းပဲကွယ်ယုတ်ဝတ္ထုပစ္စည်းကြီးယုတ်လို့ရှုပါလားမရှုနိုင်ဘူး ไอ้ติงงามพอมางัดติงงามงัดติงงามဆိုတဲ့အဲ့ဒီအစွဲကြီးနဲ့ပြန်တော့မူသွားတော့တန်တရာတူသွားတာလားတန်တရာရှည်သွားတာလားရှည်တာတော့မပြေးတိုင်အောက်တန်တရာကိုရောက်သွားတာဘယ်တန်တရာလဲအောက်တန်တရာဆိုတာအပယ်လေးပါးကိုပြောတာဘာကိုပြောတာအေးဒါကြောင့်ဒီတက္ကရာဒိဋ္ဌိကြီးရှိနေသမျှကာလပတ်လုံးဘုန်းကြီးတို့တန်တရာတွေကမထွက်နိုင်ဘူးတဲ့ဒါကြောင့်ဒီတက္ကရာဒိဋ္ဌိကို
ဘာနဲ့ပေးရမှာတော့ဆိုရင်တရားရှုမှတ်မှုနဲ့ပေးရမယ်ဘာနဲ့ပေးရမယ်ဒါနတွေလုံနေုံသီလတွေစောင့်တည်နေုံနဲ့တော့တက္ကာယဒိဋ္ဌိဟာမကုံဘူးတဲ့မသေးဘူးတဲ့တက္ကာယဒိဋ္ဌိကုံရင်သေးခြင်းရေဝိပဿနာအထောက်ရမယ်ဘာထောက်ရမယ်ဒါကြောင့်ဒီတက္ကာယဒိဋ္ဌိပယ်ဖို့လို့အရေးကိုမြတ်စွာဘုရားရှင်ကိုရောင်မြတ်ကဘလောက်တည်အောင်တိုက်တွန်းတော်မူခဲ့တော့ဆိုရင်တတ္တယဝိယဩမထောတရှာမနောဝမတ္တကေတက္ကာယဒိဋ္ဌိဘာဟာနာယတတောပိကုပရိပ္ပစေဥပမာလေးနဲ့ပေးထားတာရင်ဝလှန်စုထိတ်ဦးမီလောင်းဒီအရေးကမကြည့်သေးပါဒိဋ္ဌိပဲရေးကြည်လေးဝန်ဆောင်ဒိဋ္ဌိတလွတ်ရအပေပေါင်းဒါကြောင့်တန်တရာကိုရှင်းသေးတဲ့တရားထဲမှာဒုတိယတရားကသက္ကာယဒိဋ္ဌိတို့တို့ခေါ်ရင်ဒိဋ္ဌိတရားဗာတရားလဲเออဒိဋ္ဌိတရားကိုပယ်ဖို့ဆိုတာရေဝမှာလှန်ဆူးနေတာတဲ့ကိုမြန်မြန်လောက်ရလိမ့်မယ်။ဥခေါင်းမီးလောင်နေတဲ့လူထက်ကိုမြန်မြန်လောက်တဲ့ဆူနေတဲ့လှန်နှောင်းမှနှုတ်လောင်နေတဲ့မီးနှောင်းမှငိမ့်တတ္တိယဝိယဩမတ်တော်တရားမနောဝမတ္တကေတက္ကာယဒိဋ္ဌိဘာဟာနာယတတော်ပိကုပရိပ္ပစေ။ဒါကြောင့်ဘေးတယနမနှင့်တန်တရာကိုရှည်စေတတ်တဲ့ခြဲစေတတ်တဲ့ကားစေတတ်တဲ့အပေထီအောင်ကိုတန်တရာချက်တတ်တဲ့တရားဒိဋ္ဌိလို့မှတ်ပါဆိုလိုက်ပါဒိဋ္ဌိဆိုတာတန်တရာချက်တာသူလည်းပါဒိဋ္ဌိဆိုတာတန်တရာချက်တာသူလည်းပါယုံဏကိုပင်ငါတူထင်ဆွဲလျင်ဒိဋ္ဌိပါယုံဏံကိုပင်ငါတူထင်ဆွဲလျင်ဒိဋ္ဌိပါဒိဋ္ဌိတရားရှိနေညာရှိလျာတန်တရာဒိဋ္ဌိတရားရှိနေညာရှိလျာတန်တရာဒိဋ္ဌိတတ်ခြင်းယုံနာမေအမှန်ပင်မြင်ရမှာဒိဋ္ဌိတတ်ခြင်းယုံနာမေအမှန်ပင်မြင်ရမှာပရိသတ်တေတန်တရာရှိစေတတ်တဲ့တရားတန်တရာချက်ထွက်တတ်တဲ့တရားနှစ်ပါးရသွားပြီနမသုံးနောက်ဆုံးကမာနတဲ့ဗာတယ်လည်းပိယတဲ့မာနမာနဆိုရာပိယတတိမရေချာနာကေဘောအတလေးတင်တော့မံပါဠိစလုံးကမာနအတမပါဘူးနာကေဘောမှာမြန်မာစလုံးနာကေဘောမှာအတတင်လိုက်တော့ပိယတတိမံလို့ခေါ်တယ်မံလို့ပဲခေါ်ဘောဒီလူမှန်တက်နေတယ်ဒီလူမာနကြီးတယ်ဒီကောင်မသိမ့်ပြီးတော့မာနကြီးတယ်လောကပြောကြတယ်ကြီးမှာပေါ့မာနဆိုတာမထပိသေးယဟန္တာကြမှာကုန်တယ်ဘယ်ကြမှာကုန်လဲအဲ့ဒါလေးမထမာနရှိတာနဲ့မာနကြီးတာနဲ့မတူဘူးမာနဟာလူတိုင်းရှိတယ်မာနလူတိုင်းရှိလားမရှိလားကိုယ်ကောင်ပြောမယ်သောတာပန်လည်းမာနရှိတယ်မှန်ခန်းတဲ့ဝိသခာအနာတပိမဲငါကတထေးမှာငါကเจ้าအမကြီးမန်ရှိတယ်ဝိတာခါတို့အနာတပိတို့ဆိုတာဒိဋ္ဌိဝိသိကိစ္စတရားနှစ်ပါးတည်းပဲသေးတာမာနမပဲဘူးမာနမပဲဘူးမရှိရဘူးလို့မပြောဘူးဘယ်တိုင်မကြီးရဘူးလို့ပြောတာဘယ်လိုပြောတာလဲအေးမာနဟာတန်တရာကိုရှည်စေတတ်တယ်ဘယ်လိုရှည်စေတုံးဆိုရင်ကဲဘယ်သူဖြစ်ဖြစ်ဘယ်တိုင်ကိုဘဝတော့ကိုထင်ကြီးတာပဲကြည်လားမကြည်ဘူးလားကိုယ်ဘဝကိုမြန်နိုးတယ်တွင်းတာတယ်ထင်ကြီးတယ်အဲ့ဒါမာနလက်ချက်အဲ့ဒါမာနလက်ချက်အဲ့တော့ဘယင်းတည်းမာနဟာတန်တနာကိုဘလောက်ထိအောင်ရှည်စေတတ်တုံးဆိုရင်ဗြမဘုံထိအောင်နဲ့မေဘုံထိအောင်ကြည်တဲ့နေတော်တော်ကျဲတယ်နေတော်တော်ကျဲတယ်ဒိဋ္ဌိကအပယ်ထိအောင်ပဲသူကချဲ့နိုင်မာနကြတော့ဗြမဘုံထိအောင်နဲ့ဗြမ20ရှိတယ်ဘယင်းတည်းဗြမဘလောက်ရှိတယ်ပြမ20မှာသုဒ္ဓဝါဒ5ဘုံ15ဘုံထားလိုက်5ဘုံအရင်ပြောမယ်အဲ့ဒီသုဒ္ဓဝါဒ5ဘုံမှာနေတဲ့
ဗျမာကြီးတွေကအနာခံဗျမာကြီးတွေဗာဗျမာကြီးတွေအိုးဘုန်းကြီးတို့မြတ်စွာဘုရားအလောင်းတော်တောထွက်တော်မူတော့ဟေ့ဟိုနောမတော်မှာရွှေကြံသင်္ကန်းနဲ့ပရိခယာ၈ပါးလန်လူတာဂတိကာရဗျမာဗာဗျမာဂတိကာရဗျမာကြီးကမြတ်စွာဘုရားအလောင်းတော်သိတာတာမင်းသားကိုရွှေချံသင်္ကန်းနဲ့ရှစ်ပါးပရိခေယဆက်ကပ်ပြီးတော့ဖယားများစွာအလောင်းတော်ဝစ်လာတဲ့ပဆိုးတွေကိုအိမ်ကြီးတွေကိုဝစ်လဲတော်တွေကိုတောင်းပြီးတော့ဗြဟ္မပြည်ယူသွားတာဥမာစေတီသွားပြန်တဲ့ကဒုဒ္ဒစေတီဆိုပြီးတော့အဲ့ဒီပရိခရလာကတ်တဲ့ဗြဟ္မကြီးဟာမာနရှိတယ်။ဘာရှိလဲဘယေတာရဲ့သုဒ္ဓဝါဒငါးဘုံမှာရှိနေတဲ့အနာဂါဗြဟ္မကြီးတွေအဲ့ဒီအနာဂါမြမကြီးတွေလည်းပဲပြင်းတိုင်းသူတို့ဘဝသူတို့အထင်ကြီးလို့မာနမကုန်သေးလို့အဲ့ဒီမှာသူတို့နေကြရတာအဲ့ဒီကနေပြီးတော့မှတရားဆက်အားထုတ်လို့ယဟန္နာဖြစ်တော့မှဘဝစာသိမ့်တယ်အကုန်လုံးပြတ်တယ်မာနတွေရှိနေနေတယ်ဒါကြောင့်တို့တို့ပြောလိုက်ကြပါဆိုသောတာပန်သက္ကရာကအနာဂံပုဂ္ဂိုလ်တွေကအပင်ဘေးဆိုကြီးကလွတ်မြောက်တော်မူနိုင်ကြပေမဲ့လို့ဘဝကနေမလွတ်နိုင်ရသေးဘူးအဲ့ဒါလက်သက်ရှာလိုက်တော့ဘယင်းတိုင်မာနတရားကြောင့်ဗတ္တရားကြောင့်ဘဝကနေလွတ်တယ်ဆိုတာယဟန္တာဖြစ်မှယဟန္တာဖြစ်မှအဲ့ရခုနကပြောခဲ့ပြီဝိသကားတို့အနာတမိန်တို့ဘဝကနေမလွတ်ဘူးဘာဖြစ်လို့မလွတ်သေးတာလဲမာနရှိနေတယ်လို့မန်ခံနေသေးလို့တန်တရာထဲမှာသွားအောင်ပဲသို့တော့ဝိသကားတို့အနာတမိန်တို့ကအောက်တန်တရာကိုမလာတော့ဘူးတဲ့အထက်တန်တရာလဲမယ်တဲ့ကြည့်စမ်းပါဦးတောတာပါအရိယာကြီးတွေတောင်မှတက္ကရာဂံတွေတောင်မှအနာဂံတွေတောင်မှသွားအောင်မယ်ဘယေတ္တေမြမပီထီအောင်မထီအောင်သွားမလဲဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောမြတ်ရဲ့သန္ဒနာတော်မှာနော်သန္ဒနာထဲမှာပျော်နေတဲ့ပုဂ္ဂိုလ်ခုနှစ်ဦးရှိတယ်ဘယ်နှဦးလဲတိဝိသခာနှစ်အနာတဝိန်သုံးສຸລະລັດຖະນາຕາແດ່ລີມາລັດຖະນາຕາແດ່ງາອເນກວະນະນາຕາແດ່6ນາກະດັດຖະນາຕາແດ່ຄົນເດຈາມິນຍີຄົນອູ້ຊິບັນເດອູ້ຊິເອລະເບທິອອງຕ້ອງຍະມະປີທິອອງຕ້ອງແມະເບທິອອງຕ້ອງລະນາວຊົງຍະມະປີມາອະນາກັນເອີ້ກະນີ້ໂຕລຸເສັດປີດໍດຽນອ້າທົ່ວລຸຍະມະປີກະນີ້ປີດໍມານິບານໂວວິນຍາແມະເດတန္တရာဆွဲဆန့်လို့ဘလောက်ပင်ရှည်ရှည်ဆိုတဲ့ဟိုမာမာရေးတခြင်းလို့ဖြစ်ဆွဲဆန့်လိုက်တာတခါတည်းဗြဟ္မပီထီအောင်သွားမယ်အပေတော့မကြတော့ဘူးနတ်ပြည်ကနေပြီးတော့အစဉ်တိုင်းပုံစံဆံပြီးတော့တို့ဗြဟ္မပီရောက်တဲ့အခါမှာဝိသခာတို့အနာတမိန်တို့ສຸລະတ္ထနတ်သားတို့မဟာတ္ထနတ်သားတို့အ ਨੇ ကဝဏနတ်သားတို့နာဂတ္တထနတ်သားတို့တရားမင်းကြီးတို့ပုံစံဆံပြီးတော့ပေးတတ်တဲ့မြမပြီရောက်တော့မှအလုံးယဟန္တာတွေဖြစ်ကြမယ်တဲ့အဲ့ဒါဘုန်းကြီးတို့စာပေမှာဝတ်ထဲမှာပျော်တဲ့ပုံကိုယ်လေးလို့သတ်မှတ်ပါတယ်အဲ့တော့သွားလိုက်ကြလို့ရှိ ਊ မာနမာနမာနဟာဗာနဲ့တူတော့ဆိုလို့ရှိရင်ဘေးတိုင်ခလေးတွေသတင်းကြောကာလမှာတော်စလင်းလာလောက်ဆိုလှုပ်ပြီးစွန်လှွတ်တာမြင်ဘူးလားအေးမာနဟာခလေးတွေလှုပ်နေတဲ့စွန်နဲ့တူတယ်ဗာနဲ့တူအော်လွမ်းဖို့ဆိုတာတဲ့သချင်းထဲမှာတော့စုံမဖို့ပြေးတိုင်းလေးတခုနဲ့ဗါတယ်လည်းပြေးတာအေးကောင်းကင်မှာပြန်နေတဲ့လေးတခုလေးရဲ့လေးတခုလေးတခုဘာပဲခေါ်ခေါ်ပြေးတိုင်းအောက်ကနေပြီးတော့ကျိုးနဲ့ဘိန်းနဲ့ရေလုံးနဲ့လှော်တာစွန်လှော်တာမြင်မှုတယ်မို့လားအေးစွန်လှော်တာကျိုးရှင်ရင်ရှည်သလောက်လေအဟုန်မင်းရင်မင်းသလောက်တိမ်တိုင်းတွေကြားတဲ့ထီအောင်ရောက်သွားနိုင်တယ်လေချောင်းလဲတဲ့နေတယ်ပေါ့ကျိုးကလည်းအရှိကြီးဆိုရင်အဲ့ဒီလေတကွန်လို့ခေါ်တဲ့စွန်လို့ခေါ်တဲ့အရာဝတ္ထုဟာဘယ်ရတဲ့ကျိုးရှည်ရှည်သလောက်လေချောင်းမရင်မိသလောက်အမြင်ကိုတက်လားမတက်ဘူးလားတက်တယ်ဘယ်ထီအောင်သွားနိုင်လဲတိမ်ညာတဲ့ထီအောင်သွားနိုင်တယ်ဘယ်ထီအောင်သွားနိုင်လဲအေးဒါပေမဲ့လို့ဘယ်ရတဲ့ကျိုးပြသွားရင်တဏီပြောမယ်လေအဟုံမမိတော့ဘူးဆိုရင်အဲ့ဒီစွန်ကြာသလားမကြာဘူးလားကျိုးပြသွားမယ်လေအဟုံလည်းမမိတော့ဆိုလို့ရှိရင်အမြင့်ကြီးမှရောက်နေတဲ့စွန်ဟာဘယ်တိုင်ကြလာတဲ့အခါကျတော့ဖြည်းဖြည်းချင်းတရိပ်ရိပ်ချင်းကြတာမဟုတ်ဘူးတဲ့ထိုးကြလာတာဘာဖြစ်လာတာအေးထိုးကြလာတာဒါကြောင့်မာနဟာမှတ်ထားပါဘယ်တိုင်စွန်နဲ့တူတယ်ဘာနဲ့တူ
จ้าจ้ามันเด็ดเฮ้จ้าจ้ามันเด็ดถ้ายาวเลยมันเด็ดเลยถ้ายาวเลยมันเด็ดเลยยาดูสิลาเลยมันเด็ดเลยภาษาสิลาเลยมันเด็ดเลยปัญญาสิลาเลยมันเด็ดเลยตัวบอกว่าเลือดกูนี่ส่วนนี้จู่ก้าวหนุนอ่ะจู่เสียดงหนุนตัวไปเอาหนอเลี้ยเอาหงมีเนื้อหนุนเลี้ยเจ้ามีเนื้อหนุนเต็มไปเอาหนออเมียงกูอเมียงยาวเลยมันเด็ดเลยจู่พยาเดนเนื้อไปได้มันจ้าเม่บาจ้าเม่ได้ยาวสุไลจ้ามามานาสุราตันตาราเชิดาดูเลบะมานาสุราตันตาราเชิดาดูเลบะยะเดบวะอเทนจีกามานะเวนโรยะเดบวะอเทนจีกามานะเวนโรเลดกุนอลามานะเตยาเปชานัยยะมาเลดกุนอลามานะเตยาเปชานัยยะมาตันตระโตจิงมานะเป็นอะเลยเปยมาตันตระโตจิงมานะเป็นอะเลยเปยมาพระสวามีอาจารย์กุรุมญาติอภิธรรมวิมินปาลีโตจิงมาปะยะตะเตมันตะชิน3မျိုးရှိတယ်มันตะชิน5မျိုးလဲเอตะนี้ပြောရင်มานะจีจองเตยသုံးပါဒီဘုန်းကြီးมานะจีတာกว่าขอบอပြောบ่เราไม่เอาตุจี้คราวแม่นาจีก็สูปုတ်ပြီးတော့อคติดีเนี่ยมันตลอดคันเนี่ยဘုန်းကြီးပဲဒီកောင်းมามานะจีတယ်ဒီအမျိုးသမီးมานะจีတယ်ဒီအမျိုးသားมานะจีတယ်ဒီအရာရှိมานะจีတယ်ဘယ်လိုလဲပြောနေတာมานะมานะတဲ့အဲ့ဒီမှာတို့မာနကြီးတာကကြီးကျင်တိုင်းကြီးတာမဟုတ်ဘူးပရိသတ်မန်တက်ကြောင်းတရား3ပါးမန်ကြီးကြောင်းတရား3ပါးနံပါတ်1သေယမံနံပါတ်2သတိတမံနံပါတ်3ကဟီနမံသေယသတိတဟီနဘာလည်းပြောကြည်ဟီနသေယသတိတဟီနပြောကြည်ပါเตยมังเตยมังตริตมังหีนามังบารุงပြောသားမှာเตยมังဆိုတာကတော့ဂုံဂုံတူးရှိဇတ်ငါတို့ကမင်းမျိုးမင်းတွေငါတို့ကဘာပေါ့ယာတုပညာရုပ်အစင်ဥစ္စာအဲ့ဓာတွေကပရိသတ်တည်းသူတပါးတဲ့ตาတယ်လို့ကိုကိုကိုအထင်ကြီးနေရင်အဲ့ဒီမန်ကိုသေယမန်လို့ခေါ်တယ်။ဘာမန်လို့ခေါ်တယ်။ဩငါတို့ကသူတို့တဲ့ပတ်ဆံချမ်းသာတယ်။ငါတို့ကသူတို့တဲ့ယာတို့ကြီးတယ်။ငါတို့ကသူတို့တဲ့ကိုယာတို့ကုန်တဲ့စည်းစိမ်တွေပေါ်တယ်လို့အဲ့ဒီလို့အထင်ကြီးနေရင်အဲ့ဒါသေယမန်အဲ့ဒါပါတယ်လေ။နောက်တစ်ခုပြောမယ်ဘေးတိုင်းတတိတမန်ဆိုတာ။ဩကိုနဲ့ဒန်းတူကိုကြည့်ပြီးတော့မလေးသူတို့လောက်တော့ဟောလာပြီအဲ့ဒါသူတို့လောက်တော့ငါတို့လည်းချမ်းသာတယ်သူလောက်တော့ငါလည်းပညာတတ်တယ်လို့ဒန်းတူရေတူခိုင်းနိုင်ပြီးတော့ကိုဘဝကိုအထင်ကြီးနေရင်အဲ့ဒါတတိတမန်ခေါ်တယ်ဘာမန်ခေါ်လဲနှမျိုးရသွားပြီဘယ်နှမျိုးလဲနောက်တကပိသတ္တေဟိနမံหีนามันဆိုတာဘာပြောတာတော့ဆိုတော့โอ้ဘယ်ကောင်းနေဘယ်လောက်ချမ်းသာနေချမ်းသာနေပညာတွေဘယ်လောက်တတ်တာဘာကယူဆိုင်နေစရာလုံးလုံးတော့ကပညာမတပ္ပစံမရှိတဲ့ပုဂ္ဂိုလ်ကလည်းပဲပညာတပ္ပစံရှိတဲ့ပုဂ္ဂိုလ်ကိုကြည်ပြီးတော့ဟေးလဒါလောက်တော့ငှက်တိုင်းလာတယ်ဟေးမလေးသူတို့ပတ်စံရှိဘာထင်ကြီးစီရဆိုလေသူကဘယ်လောက်ချမ်းသာချမ်းသာဘောကဘာကယူဆိုင်နေစီရလို့တော့ကိုကြည့်တော့တပြားမှမရှိဘူးသို့တော်ပရိသတ်မရှိပင်မဲ့လို့အဲ့ဒီမန်မျိုးတက်တာကိုအဲ့ဒါမရှိမှန်ခေါ်တယ်ဘာမှန်ခေါ်လဲမရှိတဲ့လူလဲမာနရှိတယ်ရှိလားမရှိဘူးလားတချို့တချို့ပြောတယ်မို့လားဟေးတို့ကတော့မရှိပင်မဲ့ဘယ်သူမှအောက်ကြခံမနေဘူးမလေးမရှိလဲတို့ကတော့မရှိမာနပဲမာနမြတ်ပေါ်သေးသေးမှမနဲ့ပရိသတ်ဆင်းရဲတဲ့လူလဲမာနရှိတယ်
ရှိလားမရှိဘူးလားပဇံတပြားမှမရှိဘူးပညာတစ်လုံးမှမတတ်တဲ့လူမှလည်းမာနရှိလားမရှိဘူးလားအဲ့ဒါမျိုးကိုဟီနမန်လို့ခေါ်တဲ့ဗမာလို့ခေါ်လဲမြန်မာလို့ပြောရင်မရှိမှန်တဲ့ဗမာနဲ့လေဟဲ့ဘယ်တော့မှဒုက္ခတော့အောက်ကြမခံဘူးဟေးပြောတတ်တယ်ပြောတတ်တယ်လူကြီးတော့စားစရာကိုမရှိဘူးသို့တော်ဘုရင်တိုင်းဘယ်တော့မှအောက်ကြမခံဘူးဘယ်တော့မှအောက်ကမနေဘူးအဲ့ဒီမာနမျိုးကိုမရှိမှန်ခေါ်တယ်ဗမာန်ခေါ်လဲကိုင်မန်သုံးမျိုးမဘယ်နှမျိုးလဲလိုက်စဂုံစပညာသူထက်တာကြည်တာမန္တတာဂုံစပညာသူထက်တာကြည်တာမန္တတာဂုံစပညာဒန္တုတာရှိတာမန္တတာဂုံစပညာဒန္တုတာရှိတာမန္တတာဂုံစပညာနေသူမှာမရှိရှာမန္တတာဂုံစပညာနေသူမှာမရှိရှာမန္တတာဒီနေ့ခေတ်စာသင်ကျောင်းတွေကျောင်းတွေမှာယုံတွေမှာဌာနဆိုင်ရာတွေမှာပြည်သက်တွေဝန်ထမ်းတွေချင်းချင်းမခေါ်နိုင်ကြဘူးတဲ့မပြောနိုင်ကြဘူးတဲ့မျက်စောင်းတခဲခဲနဲ့မျက်နှာတမဲမဲနဲ့ဖြစ်နေကြတာတွေကိုကြည့်လိုက်ရင်ဘေးသာရဲ့အဲ့ဒါတရားခံရှားလိုက်တော့မာနတရားဘာတရားလဲအေးအဲ့ဒါလေးသတိထားဖို့လို့ဒီနေ့ပြောတယ်လောက်ကိုင်းလောက်နေတဲ့ဌာနဆိုင်ရာတွေမှာနော်အကြောင်းတွေမှာဟိုဆရာမကသူလည်းဘီအဘီဒီငါလည်းဘီအဘီဒီသူကြတော့ចောင်းသားတွေရချင်းလို့ခင်းလို့အသေးပြအကောင်းလို့သူကြောင်းသူတန်းကစူရိယလို့ចောင်းသားတွေကတခါတည်းဂုံလူတွေနဲ့အောင်လို့ကိုဘဒီဘက်ကအသေးပြမကောင်းဘူးညကိုတန်းကကိုတန်းကအဆင်မပြေဘူးသူ့ဘုံရုံမှလည်းတူတူကိုလုပ်ငန်းခွင်ကအဆင်မပြေဘူးဆိုရင်ဘေးတိုက်အဲ့ဒီမှာဘာဝင်လာမန်ဝင်လာတတ်တယ်ဘာဝင်လာတတ်လဲအေးမန်ဝင်လာတတ်တယ်ဟေးတို့တို့လောက်တော့ငါတို့လည်းငါလည်းဘီအဘီဒီပဲငါလည်းဒေါက်တာဘွဲ့ရထားတာပဲဒီလိုရှိလားအဲ့ဒါမန်ခေါ်တယ်အဲ့ဒါမန်ခေါ်တယ်ကိုယ်တဲ့စသာရာရာတာတဲ့ပုဂ္ဂိုလ်တွင်းရင်မုဒိတာပွားရမယ်ဘာပွားရမယ်ကိုယ်တဲ့တာတဲ့လူတွင်းရင်ဘာပွားရမယ်မုဒိတာပွားရမယ်ကိုယ်နဲ့ဒန်းတူယာတူလည်းဒန်းတူအစင်တန်းလည်းဒန်းတူချမ်းသာရာခြင်းနဲ့ဒန်းတူဒန်းတူတွင်းရင်မေတ္တာပွားရမယ်ဘာပွားရမယ်နောက်တစ်ခုပြောမယ်ပရိသတ်ကို့ထက်ရာထူးလဲနှိမ့်တယ်ဂုံလဲနှိမ့်တယ်မနှိမ်နဲ့မနှိမ်နဲ့မာနာကြီးတစ်ခွဲသားနဲ့မခေါ်ခြင်းတို့လို့မပြောခြင်းတို့လို့မဆက်ဆံခြင်းတို့လို့မတူတို့လို့မတန်တို့လို့ဟောဒီမာနာမျိုးမထားနဲ့ဒီမာနာမျိုးမထားနဲ့ကို့ထက်နှိမ့်နေသူတွေ့ရင်ကရုဏာဝင်ပေးရမယ်ဘာဝင်ပေးရမယ်ပြန်ပြောမယ်ဘုရင်တိုင်ကိုထက်သာရာတွေ့ရင်မုဒိတာကိုထက်သာရာတွေ့ရင်ကိုနဲ့ဒန်တူဆိုမေတ္တာကိုနဲ့ဒန်တူဆိုကိုအောင်နိုင်တဲ့သူတွေ့ရင်ကရုဏာဘာလဲလေဘုရင်တိုင်အေးအဲ့ဒီလိုမှမပွားနိုင်မထားနိုင်ကြဘူးဆိုရင်တော့သူ့လောက်တော့ငါလဲလောက်တတ်တယ်သူ့လိုဝယ်မျိုးတော့ငါလဲရထားတယ်ဘဝင်စိတ်တွေမှန်စိတ်တွေအထင်ကြီးတဲ့စိတ်တွေဝင်လာလို့ကတော့ဘေးတိုက်တနေ့သူ့အောက်ကိုကိုရောက်သွားလိမ့်မယ်ရမယ်ပြည့်စင်ရမယ်ပညာအညွန့်နေပြည့်စင်တတ်တယ်မာနကဖြည့်စင်ပလိုက်တာဘာကဖြည့်စင်လိုက်တာဒါကြောင့်မာနေနာအုန်နတံလောကတေနပိအောနတံကတံအုန်နတံအောနတံမာနံသင်္စာဟေယုံဒဇုပမံလောကလူကြွားနတ်ကြွားဗြဟ္မာကြွားဟုအကြွားဆယ်ရာအများတတ္တဝါတို့သည်မာနေနာလက်မကိုထောင်မာနေနာလက်မကိုထောင်မျက်နှာပြောင်းသည်အယောင်ခံပြမာနတရားကြောင့်အုန်နတာခြေပြားထောက်၍မြင့်မောင်မာမာအကြွားကြီးကြွားကနေကြလေကုန်၏ဒေနာပိတက်ကြွထံပြင်းမှန်ကင်းအလားထိုမာနဆိုတဲ့တရားကြောင့်လီ
Tedo Maharayane, Achuada Maru, the on a down, Miana Malang, Koyang Nuan, out down Bawa, Nyoga Yajendo, Kadao, Kazada, Jozo, Nikokoya, Lamami, Ao, Dagari, Yaujaya, Lego, E, on a down, a Miao Bawama, Ao Majado, Lulone, Sego, Leza, a Mama, Bulo, Dado, on a down. Tusa tulang tusa kama auta ache yau le yau se da do dazu bama le yu ya tei te ye ye ne te me zwa dagon bama phit do mana a myaw bawa ma au a ja ne thau sa me kin thau lwa yin so de mana te ya go te sa he yo yakhu ta ta ma yakhu ta ta ma tu a twe nga a twe ba su ko ma ma nge kwe phe Tamiate, Dama Damsi, Oh, Asanta, Oh, Solo Nainja Goya, the Dee Mana, she did Boga be the Chi, did that. Song Juan Juan, Amuya Goga, Badu Lumatim Lulu, Karawa, Niwada, the Yamashi. Luha Chile done did a deep book, Manashi Damashina, Manashi, the book, you did it, Jojo, no, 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 Homamiaso, Yanga, Mengala, Dodama, Karawasa, Niwa, Dosa, Dando, Disa, Katinu, Da, Kalina, Dama, Dawana, oh, Karawa, Niwa, Da, Chile, Paya Boma, Dea, Boma, Tanga Boma, Mimi, that they were Jide, Boko, de Woma, Manashi, the Bokua, as you did Mabena, and good, Manteta, Manteta. We know how would a kid of one mensura. No, Pesega Buddha, Song and Juala, Kai, Duga Yadana Sinibo, Danga Bin, Lele Vido Lana. Oh, my share, Lansing and Shane, Tainu Vida, they got a shame in La Udaida, but Pesega Buddha got a Udai Liberal. Erangalo Shame, you say Ungin in a Levido, Danga Bin, Lele Lada, Digaro Yoga, Baba Gaza Molonga, Lama Penayama Rosa Vido, Raza Mane. Hey. Senguji Senkanaya Sansu Senwoga Sen No? Kidawa Miniya Miseka Buddha Nandwa Biro Goro Sonya Gela Yare Degaro Piyatan Goro So Biro Ena Sonda Vain Le Dule Tele Yau Le Yau The Vain Miwa Pao Kwele Eri Nika Miseka Buddha Songa Do Mure Somo Mo Yau Eri Kane Paye Dai Te Dwaro Abe Jare Vego Jare Eh, Abe Makatawa, Miaswa Viane, Koroma Viatana, Jagala, Bengayama, Kanzabido, Miaswa Viajin, Koromia, Letter, or Yaudo, Tawunti Munaga, King Ami, Kanama, Tanga Yuajima, Tanga de Yetanga, say the Maya, Talapsi, Ade, Dajo Matavi, Mana, Chide, Pugua, Number One, Amunia, Mamshite, but Mamshitele. The towns are Mio Mamshime, Tuba Raza, Mio Mamshime. Amunya and them have shit that day. Dajang Tuba Luli, Payasha, Mula, Yasavia, Amunya, Nyane Poguria, Bebuanga, Balokelure, Mana, Chigelo, Bajigelo, Dajang Molobe, Dai Dovaro, Mana, Messi Bulumabio, Chide Bogu, Chi, Dida, Mana Chide Bogua, Karu Karawa, Karawa, the Yamashu, Niwa, that the Yamashu. No, Payam Bomayon, they would yam your tongue, Lujimi Vasiadama, Mayo, they would machine, Kaisha, Mumishibu, Gowling of Gualo, Matong, Tong, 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 but look at you saying the Yamado, Chiviata, Vido, Doane, Bogo, and Dene, Manaha, a petia, Buddha, there, Mana, Deaja, Kitawa, Mini, a beja, Rada, Tali, Bada, Edo, Biogena, Manaha. ကုန်းနာကတော့ပြည်တယ်ယဟနာဖြစ်မှာကုန်းတယ်ဘာဖြစ်မှာကုန်းတယ်တောတာဘာလဲမာနာရှိတယ်တခါတခါရှိတယ်အနာခံရှိတယ်တို့တော့မကြီးစေနဲ့ပြည်တယ်ရှိတယ်မာနာကိုထိန်းနဲ့ဂိုင်းပြည်တယ်အဲ့ဒါဆိုတပည့်တော်တို့မာနာကြီးချပြီးတော့ပဲတသက်လုံးပဲလူအောက်ကျိုးပြီးတော့နေရမာလာလို့မေးတရားရှိတယ်မဟုတ်ပါဘူးပြည်တယ် ရှိတဲ့ရှိထိုက်တဲ့မန်နဲ့မရှိတဲ့မရှိထိုက်တဲ့မန်ဆိုပြီးတော့မန်နှမျိုးရှိပြန်တယ်မန်ဘယ်နှမျိုးလဲမျိုးပါဗျာအေးစားလို့ပြောရင်ပြေးတိုင်အမြတ်မန်နဲ့အယုတ်မန်ဘာတဲ့တော့မြတ်တဲ့မန်နဲ့ယုတ်တဲ့မန်မြတ်တဲ့မန်ဆိုတာဘယ်လိုဟာမျိုးတော့ဆိုတော့ပြေးတိုင်ကိုထက်သားတဲ့လူတွေ့ပြီဆိုလိုက်ကြပါစို့
กุฏิตาได้รู้ปัญญาเยอาสาสีวาเยอาสาอะละกุฏิตาได้รู้ตวยเยงาแล้วเวจูซาเมจูซาเมที่ปกโกโลဖြစ်အောင်จูซาเมလို့အဲ့ဒီလို့စိတ်ဓာတ်မျိုးအဲ့ဒီလို့မာနမျိုးကြတော့ဘယ်တိုင်မွေးတဲ့နဲ့မွေးတယ်လောင်ဝေးတယ်ဘူးလားသူဘာမှထိခိုက်အောင်မလုပ်ဘူးသူကြည့်ပြီးတော့သူတောင်မှဖြစ်သေးတာပဲဒီစီဝါကြီးသူတောင်မှဒီဘွက်ရတော့တာသူတောင်မှတို့ဟွန်းငါဘာမို့လို့တော့ဟာချက်မယ်ကွာဆိုပြီးတော့ဘယေတိုင်အဲ့ဒီလို့စ조사ရင်အဲ့ဒီမန်မျိုးကြတော့ဖြစ်တင်တယ်အဲ့ဒီမန်မျိုးကြတော့ဗာတယ်လေအဲ့ဒီမန်မျိုးကြတော့ဖြစ်တင်တယ်အဲ့ဒီမန်မျိုးကိုဘယေတိုင်ဓာတ်ကူးတဲ့မန်ဗာမန်နဲ့လေသူစိတ်ဓာတ်မျိုးသူစွမ်းရည်မျိုးကိုထံရောက်အောင်သူစိတ်ဓာတ်မျိုးသူစွမ်းရည်မျိုးကိုထံရောက်အောင်ယူတဲ့မန်နဲ့အဲ့ဒီမန်မျိုးရှိတဲ့နဲ့အဲ့ဒီမန်မျိုးပါလေလဲကဲတရားစကားနေမှာတရားအထုတ်တယ်ညနေတရားစစ်တော့ကိုရောကြီးကရှောက်နေတာဘယေတိုင်တွတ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 ်နဲ့တပည့်တော်တဏှာကြီးကလည်း2နာရီထိုင်တဲ့အချိန်မှာဘလို့ဖြစ်ပါလဲဗျာ3နာရီက4နာရီထိုင်တဲ့အချိန်မှာခန္ဓာကိုယ်ကြီးပေါ့လာပါတယ်ဗျာ4နာရီကနေ5နာရီထိုင်တဲ့အချိန်မှာဈဉံရှောက်တဲ့အခါမှာဘုံဘုံရဲ့တပည့်တော်ဝါခွန်ဆိုင်ကြီးထဲမှာလမ်းလျှောက်နေရတယ်လို့ပဲဖြစ်ပါတယ်ဗျာ။ဟိုရှေ့ကယောဂီတရားစစ်တဲ့အချိန်မှာရှောက်နေတာ။ဒီဘက်ကတရားအထုံနေတဲ့အတူတူလာတဲ့တငယ်ချင်းယောဂီကကောင်းမနဲ့အပူရီပြောနေတာ။ဟော။ဒီလိုသွားမပြောဟောဝေးသားရဲ့။ဟင်။သူတော်မဒီလိုအရသာမျိုးတွေတရားသဘောတွေတွေ့နေသေးရင်ငါလည်းပဲဘာဖြစ်လို့မတွေ့နိုင်ရမှာလဲ။ဒီရိတ်တာမှာဒီထမင်းစားပြီးတော့ဒီရေအတူတူတောက်ပြီးတော့ဒီဆရာထာမှာဒီတရားအထုံကြတာ။သူရရင်ငါလည်းရရမယ်ဆိုတော့အဲ့ဒီလိုစိတ်ဓာတ်မျိုးမွေးရင်အဲ့ဒီမှန်မျိုးကြတော့ထားတဲ့ ਨੇ ထားတယ်လားမထားသေးဘူးလားမထားသေးတဲ့မှန်ဆိုတာကတော့ဘုရားတည်းကိုယ့်ထက်သားနေတာကိုမသိကြိုးကြုံပြုပြီးတော့သူကရောဘာမို့လို့လဲငါကရောဘာမို့လို့လဲလို့ထောင်လန်းတွေ့ကြပြီးတော့အန်တုတဲ့မှန်အန်တုတဲ့မှန်အာပြိုင်တဲ့မှန်အဲ့ဒီမှန်မျိုးကိုအယုတ်မှန်လို့ခေါ်တယ်ဗာမှန်လို့ခေါ်တယ်အဲ့ဒီအယုတ်မှန်ရဲ့နောက်မှာလာလိမ့်မယ်မင်းတိုင်အကုသိုလ်တွေဇက်တိုင်ဝန်တာမနာလို့တဲ့အိတ်သားတို့မေဆရိယာတို့အဘိဇာတို့ပြာပါဒတို့လာတော့မယ်နောက်ကနေပြီးတော့အဲ့ဒီမှန်မျိုးကြတော့မထားသင့်ဘူးတဲ့အဲ့ဒီလိုစိတ်ယုံမာနေတာဝင်လာပြီဆိုရင်တော့ပြင်းတိုင်ကိုယ်စိတ်ကအောက်တန်းကျသွားပြီယုံမာတဲ့စိတ်တွေကြီးထွားလာပြီเอ้มาท้าบาเบยไตไอ้นี่โลจั่จั่นขึ้นลาบีโซยิงโกก็ตุนเอาโกยောက်ตวามะโทจาบีเบยไตเลตะโกเลหုံเน่รอตัดเดปี้เดคันจาโดจูแลเปียนแลเปียนโกเลจองแลไม่มียอไม่มียอเบยไตซอนหาออกโกโทจาดละไม่โทจาวูหลาได้จองตอบีทีนี้ပြောနေတာဘေးတိုင်ဘုန်းကြီးဇာကြောင်းလေးသွားခြင်းလို့ဒီနေ့ပြောနေတဲ့ဒီမာနတရားဟာလေကြောက်စရာကောင်းတယ်ကောင်းလားမကောင်းဘူးလားမသိမသာဖြစ်တဲ့မာနရှိတယ်တိတိသာသာဖြစ်တဲ့မာနရှိတယ်အဲ့တော့တိတိသာသာလည်းမဖြစ်နဲ့မသိမသာလည်းမဖြစ်နဲ့မာနဟာတန်တရာကိုချဲ့စေတတ်တယ်ဘာကိုချဲ့စေတတ်လဲနောက်တကားဘေးတိုင်ဒီမှန်သုံးမျိုးထပ်လာတယ်အာရောကြမတယုဗနာမတဇာတိမရတဲ့မှန်သုံးမျိုးလာတယ်မှန်ဗနမျိုးလဲအေးမှန်သုံးမျိုးဘာပြောတာတော့ဆိုရင်ကိုင်လိုက်ဆိုကြည်စားမှကြမ်းမနေတာအစွဲပြုတာအဲ့ဒါမှန်တက်မှကြမ်းမနေတာအစွဲပြုတာအဲ့ဒါမှန်တက်မှမလေအသက်လေးငယ်ငယ်ရှိသေးတယ်သူတို့ပဲခဏခဏဖြစ်တယ်ကြုတ်တို့များတော့သေးကိုတခါမှမထိုးရဘူးဖျားတယ်ဆိုတာဘယ်လိုနေတာတုံးဟင်အမကိုကတော့ကြမ်းမာရေးကောင်းတယ်တဲ့သူများကြမ်းမာရေးမကောင်းရင်မင်းတို့ပဲဖြစ်နေတာသေးကနဲ့အေးပေါ်ဆရာဝန်ပဲလှုပ်ကြွေးနေကြဟေးတို့ကတော့ဒေါန်နောက်ကိုမြည်လို့ဘယ်တော့မှမပြောနဲ့တဲ့ဘယင်းသားရဲ့အဲ့ဒီလိုပြောရင်အဲ့ဒါမှန်စကားခေါ်တယ်အဲ့ဒါဘာစကားလဲအာရောက်ချမတတဲ့ဗါတဲ့တော့ကြံမာခြင်းမှာမှန်တက်တာနေကောင်းလားဘွားနေကောင်းလားအေးအိုကောင်းလေးတော့ကောင်းပါရဲ့ကွယ်ခန္ဓာရထားမှာတော့ဘယ်ကောင်းမလို့ဟေးဒီလိုလေးသွားအောင်ပါမလေးဘယ်ကပြန်လာတော့ရှေးကန်းကပြန်လာတယ်ဆရာဝန်ကဘာပြောလိုက်လဲသွေးတို့တဲ့နှလုံးနဲ့အေးနင်တို့ပဲဖြစ်နေကြနော်နင်တို့ပဲဆရာဝန်လှုပ်ကြွေးနေကြအဲဩ
တို့တော့ကာမဖြစ်ဘာမှကိုမဖြစ်တာဟောဒေါနောက်ကိုမြည်လို့အကောင်းရုပ်ဘတိတိရူပံယုတ်ရထားရင်ဘယ်တဲ့ယုတ်ကဖောက်ပြန်တာယုတ်ကဘာတဲ့လဲဓမ္မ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 အမျိုးသမီးတယောက်နော်အိမ်အောင်ရှိတယ်အိမ်အောင်ရှိတယ်ကဲတခြားယောက်ျားနဲ့ဖောက်ပြန်တယ်အဲ့ဒါကောင်းလို့လားမကောင်းလို့လားဖောက်ပြန်တာကောင်းလားမကောင်းဘူးလားယောက်ျားကိုယ်စနီးရှိတယ်တခြားအမျိုးသမီးနဲ့ဖောက်ပြန်တယ်ဖောက်ပြန်တယ်ဆိုတော့ကောင်းသလားမကောင်းဘူးလားဥပမာပေးလိုက်တာဗာပေးလိုက်တာဟောဒီရုပ်ရဲ့လက္ခဏာကရုပ်ပတ္တိတိရူပံဖောက်ပြန်တာသောကြောင့်ရုပ်တဲ့ဘာလဲဘယင်တိုင်းဖောက်ပြန်တယ်ဆိုတော့ကောင်းလားမကောင်းဘူးလားအဲ့ဒါဗာပေးလို့ကောင်းတယ်ပြောနေတယ်အဖွားနေကောင်းလားဆိုတော့ကောင်းပါတယ်တဲ့ကောင်းမှာမကောင်းတာမကောင်းဘူးဘယင်တိုင်းตั้วสั่นจีบาล่ะเสร็จแท้ဝင်ကြည့်လိုက်စမ်းပါလားထွက်လာပါယောဂါတွေပေါင်းစုံထွက်လာလားမထွက်လာဘူးလားအဲတချို့ကမယ်ဘယ်လဲမตั้วตั้วမစမ်းဘူးလေตั้วตั้วမစစ်ဘူးလေစစ်အဲ့ဒါယောဂါပေါ်လာမှာလေအေးယောဂါကပေါ်ပြီးသားစမ်းတမ်းမစမ်းစမ်းเนาะယုတ်ကောဖောက်ပြန်လာတယ်ပရိသတ်ကြီးသူ့လက္ခဏာကဖောက်ပြန်လာတော့ကြောင်းယုတ်ဖောက်ပြန်လာတော့ကြောင်းယုတ်အဲ့တော့မကောင်းဘူးကောင်းတယ်မထင်နဲ့ဘယ်သူမှမကောင်းဘူးအကုန်လုံးဖောက်ပြန်နေတယ်ဘုန်းကြီးလည်းဗာဖြစ်နေတာအမလေးငါမရက်ဆက်တော့ပြောတာဖောက်ပြန်တယ်အေးဟုတ်တယ်ဘာဖြစ်တော့ကဖောက်ပြန်တော့ကဲအေးဖောက်ပြန်တယ်ဘာဖြစ်တော့ကဲဟုတ်တယ်လေကွယ်ယုတ်လေကွယ်ဘာရထားတာလဲယုတ်ရထားတာရုပ်ဝတိတိရူပံဖောက်ပြန်တယ်ရှင်ဘုရားကောင်းလားစကားရှင်မှာကြောက်လို့ကောင်းတယ်ပြောတာစကားမကောင်းဘူးဆိုဘယ်မှာကဘာဆေးရှိတော့ဘယ်သူကဘယ်မှာဘယ်သူကဘာပဲစကားကမြန်မြန်ပြတ်တာကောင်းတယ်ဆိုတော့အဲ့တော့ကောင်းလားအင်းကောင်းတယ်ဆိုတော့ तू ဘာမှပြောတော့မကောင်းဘူးဆိုရင်ပြည့်ရှင်မြဘယ်နာမှာကဘယ်စီရဘယ်လိုရှိတာဘယ်မှာကအနှိမ့်တယ်ကဘယ်လိုဘသူကနဲ့ဘယ်လိုနဲ့အဲ့လေးရှိတယ်အဲ့တော့ဘုန်းကြီးကဘာဖြစ်လဲမင်းကောင်းလေကြီးချတာအမဒီဘုန်းကြီးလည်းမကောင်းဘူးကောင်းသလားမနေ့ကရွှေကိုကြီးသွားတယ်ကားမရှိလို့ဆိုင်ငယ်နဲ့သွားတယ်နှစ်ခေါက်စီးတာခါပြန်လာတာဟောကဲအဲ့ဒီဘုန်းကြီးဘာဖြစ်လာလဲလောက်ပြန်ပြီးဖောက်ပြန်တယ်အေးဟုတ်တယ်ဖောက်ပြန်တယ်အဲ့ရွှေကိုကြီးသွားတိုင်းဖောက်ပြန်နေရတာမတားနိုင်အဲ့ဒါအာရောယမဒပရိသတ်ကြမ်းမှချင်းမှမမတက်နဲ့တဲ့နောက်တကားဆိုမဲ့အရွယ်လွန်ကဟံမကြမန်ကတက်အောင်မှာအရွယ်လွန်ကဟံမကြမန်ကတက်အောင်မှာပရိသတ်တွေနောက်တကားရွပနာမဒစာလိုပြောရင်ဝရဝရမဒအရွယ်လွန်တော့လဲမန်တက်ပြန်နေတယ်အဲ့ဒါလေးတူတူလေးပြလိုက်ကြဆိုပြေးတယ်အရွယ်လွန်မန်တက်ပုံလေးဗဒကကြီးတွေကမကြီးတွေအိမ်မှာပြောတဲ့မန်စကားတို့ကြည့်တော့အသက်က80 90ကျော် 80မန်တန်ကြီးနဲ့မန်တန်ကြီးနဲ့ဟမ်ဘာပြောတယ်အသားသမီးတွေအလောက်ကင်လုံးနေတာကြည့်မန်ကွာမင်းတို့လှုပ်နေတော့စိတ်တိုင်းဟိုချောင်းငါရာငါရာအသက်ငယ်ငယ်ကတည်းကဆိုရင်ငါပြန်ငယ်လို့ရရင်ငယ်ရှင်တယ်မင်းတို့လှုပ်နေကင်နေပုံကိုအချိုးကမပြေဘူးငါတက်ငယ်သွားလို့တာပေါ့ကွာဟုတ်လားမန်တန်ခေါ်တယ်ဘာခေါ်လဲဘယေတဲ့ငါငယ်ငယ်ကတည်းကဆိုမင်းတို့ကနေရာချင်းကိုလဲချင်းတယ်ဥမာတို့ကြည့်တော့မြင်တွန့်လိုက်ရင်လဲမယ်လူကမန်တန်နဲ့လာတာဘာတန်နဲ့လာတာလဲမင်းတို့လုံနေ깟နေဘုံကိုစိတ်တိုင်းကိုမဟုတ်ဘူးဖေတို့ခင်းနဲ့မတူဘူးကျွန်တော်တို့ခက်ကဒီဟဲ့ကောင်မင်းခက်စကားလာပြောမနေနဲ့မင်းငါကြည်သွားလို့တော့ဟဲ့ကောင်မင်းကငါကွာမင်းကွာမင်းတို့ကောင်းလေးငါဒကမကြီးလည်းဒီတိုင်းပဲအဲ့ဒါမထားပါဘယင်းတိုင်းအဲ့ဒါမန်စကားခေါ်တယ်ဘာစကားခေါ်လဲအရွယ်ကတော့ဟံမကြတော့ဘူးဒါပေမဲ့ဘယင်းတိုင်းမန်ထနေသေးတယ်ဟံမကြတဲ့အရွယ်မှာမန်မထကြပါနဲလို့အဖိုးတို့ဘွားတို့မန်ကြပါတော့ဘာကြရတော့မလဲမန္တန်နေနဲ့မပြောနဲ့စိတ်တူတန်နေနဲ့မပြောနဲ့နုနုငငရတာဆိုရင်နုမလွယ်ဘူးတကြီးသွားလို့ကွာငါနေရာချင်းတော့လဲလိုက်ချင်တယ်နဲ့ဘယ်တော့မှမပြောပါနဲ့ဘေးတိုင်းအရွယ်လွန်ကဟမ်းမကြမန်ကတဲ့အုံးမှာမတက်ပါနဲ့အဲ့ဒီမာနကအပေကိုပို့မှာဘယ်ကိုပို့မှာဒါကြောင့်ဆိုလိုက်စမ်းမှမျိုးစမြင်တာဆွဲရင်သာအဲ့ဒါမန်တက်မှာမျိုးစမြင့်တာဆွဲရင်သာအဲ့ဒါမန်တက်မှာနောက်တခါပရိသတ်ရေမျိုးစတဲ့အမျိုးစပေါ်မူတည်ပြီးတော့လဲမန်တက်တယ်
ဘုရားတို့အိန္ဒိယနှစ်ခေါက်ရောက်ဘူးတဲ့ရောက်တောင်းရောက်တိုင်းအဲ့ဒီဂိဆကုတ်တောင်ကြီးကဝေဘာရတောင်ကြီးကရေဘူးဆန်းဆိုတာသွားသွားကြည့်ရေဘူးဆန်းဆိုတာဘုရားတို့မြန်မာနိုင်ငံမှာလည်းရှိပါတယ်ရေဘူးထွက်တဲ့နေရာတွေအဲ့ဒီရေဘူးချိုးလို့ရှိရင်အကျော်ချင်းနေပြည်တယ်ဆိုပြီးတော့အိန္ဒိယမှာကတော့တခါတည်းဘုရားတိုင်တိတန်နေရာကြီးလောက်ထားတာစီလိုက်တယ်ဆိုတာမပြောနဲ့အဲ့ဒီမှာသွားကြည့်ရေဘူးဆန်းမှာဘုရားတိုင်နေရာ၃နေရာခွဲထားတယ်ဇက်မြင့်ရယ်ဇက်လက်ရယ်ဇက်နှိတ်ရယ်ဆိုပြီးတော့နေရာ၃နေရာခွဲတယ်အဲ့ဒါဇမ်းမြင့်သမားတွေကအထက်ဆုံးကနေချိုးရတယ်။ဇမ်းမြင့်သမားတွေလာရင်ကြိလိုက်တယ်ဘုန်းကြီးကဘယ်တာတော့ပြောတဲ့ဇမ်းမြင့်ကဘယ်လိုလဲငါကြည့်တာတော့ကလားတည်းရေကလုံးတူတူပဲဥစ္စာပဲ။ဘယ်လိုခွဲတယ်လဲဇမ်းမြင့်ဇမ်းနေဘုံဘုံကြည့်နေတယ်ဒီလိုပြမယ်လေဇမ်းမြင့်ကိုလေ။ဇမ်းမြင့်သမားတွေလာတော့ဘုရားတိုင်ဘာနဲ့လာအကောင်းဆုံးကားတွေနဲ့လာတယ်။လာပြီးတော့လူကြိလိုက်တဲ့အခါမှာဖြူဖြူတန့်တန့်နော်ရောင်မောင်းထောင်ပေါင်းပေါင်းနှာခေါင်းချွန်ချွန်မျက်လုံးဝိုင်းဝိုင်းနဲ့အဲ့ဒါလာတဲ့အခါမှာသူတို့ဂရိဘာဆောင်ကြီးချုံပြီးတော့အဲ့ဒါနောက်ကလူနှစ်ယောက်တော့အဆောက်ရှောက်နေတရေဘူးဆမ်းမှရေလာချိုးတာရှင်းရှင်းပြုံးတော့တထေးတွေပေါ့အဲ့ဒါခိုးအထက်ဆုံးကနေချိုးရတယ်အဲ့ဒီကောသူကဇက်မင်းတွေအဲ့ဒီသူကအဲ့ဒီကနေပြီးတော့သူတက်နေနေဇက်နေတဲ့ပုံကိုယ်တွေကအလဲမှာချိုးအဲ့ဒီသူတို့ချိုးချလာတဲ့ရေကိုပဲချိုးရတယ်နောက်ဆုံးအောက်ဆုံးရောက်တဲ့ကဇက်နေနေတဲ့ဇက်နေနေကြတော့သွားကြည့်တယ်ဘုရင်ကဇက်နေသမားတွေကဘယ်လိုဟာတွေလုံးဆိုတော့ပြီးရုပ်လဲကွာတယ်အသားရည်လဲကွာတယ်အဲ့ဒီဇာနေနေကြတော့မဲတဲပြီးတော့ပိန်ချောက်ပြီးတော့လေဟာတခါလေဟိုဒုက္ခရောက်နေတဲ့ဒုက္ခတွေပုံစံမျိုးလေးတွေအဲ့ဒါတို့အဲ့ဒါအောက်ဆုံးမှာရေချိုးရတယ်အဲ့တော့ဘုန်းကြီးကကြည့်တယ်အိန္ဒိယရဲ့ဒလိထုံနှန်းစင်လန်ကဒီဇဝရဟာအိန္ဒိယမှာဇာတိမန်လို့ခေါ်တယ်ဘာမှန်လဲဘုန်းကြီးတိုင်ဒါကြောင့်အိန္ဒိယမှာဘုန်းကြီးတို့ဗုဒ္ဓမြတ်စွာသာနာတော်ကြီးဘာဖြစ်လို့ဒီလောက်ကွဲရမြန်သွားတာလို့ဆိုရင်အဲ့ဒီဇဝရကြောင့်လေဘာဝရကြောင့်လဲဇဝရကြောင့်ဆိုတော့တင်ငါဝတ်ကြတယ်ဆိုတာလေတထေးကတင်ငါမဝတ်ဘူးဝတ်တယ်လားဘေးတာမဝတ်ဘူးမြတ်စွာဘုရားလက်ထက်ကတာမြတ်စွာဘုရားကတာကီဝင်မင်းမျိုးဘို့လို့မြတ်စွာဘုရားရဲ့အတုကိုလိုက်ပြီးတော့ဝတ်ကြမြတ်စွာဘုရားပြိဋိဘံဆံပြီးတဲ့နောက်ပိုင်းမှာအိန္ဒိယတခွေမှာဘေးတိုင်သူချမ်းသာတဲ့ပုဂ္ဂိုလ်ကသူစီစဉ်သူခံစားပြီးတွတ်သူနေသွားတာအဲ့တော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေဒါဘာလို့လဲသာသနာတော်ထဲဝင်လာကြတယ်အဲ့တော့ဇတ်နေနေသာသနာတော်ဝင်လာတဲ့အခါကျတော့ဇတ်မြင့်တဲ့ပုဂ္ဂိုလ်အိမ်ရှိဆောင်းကံသွားလို့ဆောမလောင်းထွက်ကုန်မထွက်ဘူးအဲ့ဒါတွေဒုက္ခရောက်ကုန်တာပဲအဲ့တော့ဇတ်နေနေပဲသာသနာတော်မှာဝင်လာတာအိန္ဒိယမှာအဲ့တော့ဇတ်မြင့်ကနေဝင်လာတာမရှိဘူးလားရှိတယ်ဘုရားလက်ထက်ကရှာမရှာပေးတဲ့အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့ဒီအိန္ဒိယမှာသာသနာတော်ကြီးအခုလိုဘုန်းကြီးတို့မြန်မာနိုင်ငံလိုပရိယတ်တိသာသနာ့ကြီးတွေပရိပတ်တိကမ္မဋ္ဌာန်းကြီးတွေရှိပြီးတော့ဟလာသာသနာတော်ကြီးနေလိုလားလို့ဘာကြောင့်မထွန်းတာတော့ဆိုရင်အဖြေကနံပါတ်၁ကဇဝါရကြောင့်လေဘာဝါရကြောင့်လဲငါတို့မျိုးမှငါတို့မျိုးမြတ်တယ်ဒီမြင်မမြတ်တဲ့အမျိုးအိရှိကိုလာမခံဘူးကဲဘုန်းကြီးတို့လက်တွေ့တစ်ခုပြမယ်မေးတိုင်ဝိတ္တုဘဇတ်တော်ဆိုတာကြားဘူးတယ်ဟုတ်လားအေးတော်တော်လေးပြန်ပြောပြမယ်ကောသလမင်းကြီးကဒီမာနတရားတော်တော်ကြောက်စရာကောင်းတယ်နော်ကောသလမင်းကြီးကနော်မြတ်စွာဘုရားနဲ့အမျိုးသိတော်ချင်တယ်မျိုးတော်ချင်တဲ့အခါကျတော့ဘုရားနဲ့အမျိုးတော်ဘယ်နဲ့လို့အောင်လဲမသိဘူးအဲ့လွဲပါတယ်ဘုရားအမျိုးတွေကမိဘရားတစ်ပါးတောင်းပြီးတော့ငါမိဘရားမြောက်လိုက်လို့ရှိရင်ဘုရားနဲ့ငါနဲ့အမျိုးတော်သွားတာပေါ့ဒီလိုစိတ်ကူးရတာနဲ့အဲ့ဒါနဲ့ကပိလို့ကိုဘုရားတိုင်ဘာလို့လဲစာလန်းပို့တယ်မိဘရားတစ်ပါးပေးပါမိဘရားမြောက်မယ်အမျိုးသမီးဟာဘုရားမျိုးကလည်းဘုရားတိုင်တက်ကြတာကီးရမျိုးကလည်းမှန်ရှိတယ်ငါတို့အမျိုးသွေးမနှောเสียရအောင်အဲ့တော့ကောသလမင်းကိုပေးရမယ်မပေးရင်လည်းပဲကောသလမင်းကစစ်တိုက်တော့အဲ့တော့ဘယ်နဲ့လောက်ကြမလို့ဆိုတော့တာကီဝင်မင်းတွေကိုတိုင်ပင်ညတိုင်ပင်တဲ့အခါကျတော့ကဲတို့တာကီဝင်မင်းကြီး ਨੇ ဖောက်ပြားထားတာเนาะမဟာနာမင်းကြီးကနေပြီးတော့ဖောက်ပြားပြီးတော့မွေးထားတယ်မဟာနာမင်းကြီး ਨੇ ကြုံမနဲ့မွေးထားတယ်ကလေးမလေးတယောက်ရှိတယ်အဲ့ဒီကလေးမလေးကိုမိဖုရားအဝတ်အစားတွေဆင်ပြီးတော့တိတ်တိတ်ပုံမွေးထားတာမဟာနာမင်းကြီးနဲ့နတ်တော်ထဲမှာခိုင်းနေတဲ့အစေခံမနဲ့ဖောက်ပြားပြီးတော့เนาะမွေးထားတဲ့ကလေးမလေးတယောက်ရှိတယ်အဲ့ဒီကလေးမလေးကိုတာကီဝင်မင်းမျိုးဆိုပြီးတော့အဲ့ဒါတို့ဒီကလေးမလေးကိုညာပြီးပေးလိုက်ကြသူဆိုပြီးအဲ့ဒီကလေးမလေးမိဖုရားဝတ်စားနေရှင်ပြီးတော့ပေးလိုက်တာလေသူတို့မျိုးသူများလာရောတာမကြိုက်ဘူးအဲ့ဒါပေးလဲပေးလဲကောမသိဘူးကောသလမင်းကြီးကအဲ့ဒါတာကီဝင်မင်းမျိုးဆိုပြီးတော့အဲ့ဒါတခါတည်းမိဖုရားပြင်းနဲ့နန်းတော်မှာထားပြီးတော့နေတော့နောင်တော့အဲ့ဒီမိဖုရားကသားတော်လေးတစ်ပါးဖွာဝိတ္တုပမင်းသားတို့တို့ပြောဆိုအဲ့ဒါဝိတ္တုပမင်းသားကအသက်ပြရောက်လာတဲ့အခါကျတော့မေတော်ကိုမေးတယ်မေတော်ကတာကီဝင်မင်းမျိုးဆိုအေးဟုတ်တယ်မေတော်ကလည်းလိမ့်တယ်ဟုတ်တယ်မမငါကြုံမကမွေးတာဆိုပြောကမပြောဘူးအဲ့တော့သားတော်ရဲ့ဘိုးတော်တွေဘွားတော်တွေအဲ့ဒါဘာမှရှိတယ်လဲသိကျင်တယ်ကပိလဝံမှာသားတော်သွားကျင်တယ်မသွားမှလည်းသားရဲ့အလိမ့်ပေါ်မှာကြောက်
မသောမနဲ့သားရဲ့မသောမနဲ့သားရဲ့တားရင်ကလည်းမရဘူးခေါင်းကလည်းသွားချင်တယ်တာကင်ဝင်မျိုးတွေပြုတ်ချင်တော့ပြည့်တယ်ဇလန်းကအဲ့လိုလားအဲ့ဒါမရဘူးမသွားပါနဲ့သားရဲ့သွားချင်တယ်သွားချင်တယ်နောက်ဆုံးဘယ်နဲ့မှပြောမရတဲ့အခါကျတော့ကဲအဲ့ဒါဆိုလဲငါသားသွားပြီတော့ငါသားရဲ့အဖိုးတွေဘွားတွေရှိတယ်အဲ့ဒါကပိလို့နေပြီတော့ကြီးသွားဆိုပြီးဒီမင်းသားလည်းသွားမယ်လဲလှုပ်လဲလှုပ်ကောဟိုမိဖုရားကလည်းစာကြိုရေးထားတယ်လာလိမ့်မယ်လာလိမ့်မယ်ကြည်တာလှုပ်ကြတော့ဘလို့မှတားမရတော့ဘူးဆိုတော့တာကီဝင်တို့ရဲ့မျိုးရိုးဇာတိကဘယေတရဲ့ကြီးသူကိုငယ်သူကကရော့ရတယ်ကြီးသူကိုငယ်သူကဘာလို့လဲအဲ့တော့ကျွန်မရဲ့သားကဟာငါတို့ရဲ့အသက်ကြီးတယ်သူမကရော့နိုင်ဘူးအဲ့တော့ဘာလို့လဲအဲ့ဒီဝိရတုပမင်းနဲ့အသက်ငယ်တဲ့ကလေးတွေအားလုံးမှသမျှအကုန်လုံးမျိုးပြင်ထုတ်ထားလိုက်တယ်သူကမနေနဲ့ကွာအဲ့လောက်ထိဇာတိမှန်ပြောရင်လားဇာတိမှန်ကြီးတာဘယေတရဲ့အဲ့ဒါနဲ့ဝိရဒုဘမင်းသားနန်းတော်တွေလာတဲ့အခါကျတော့ဘိုးတော်တွေဘွားတော်တွေခမဲမဲတော်ရဲ့ဆွေမျိုးတွေဆိုတော့ဟိုလူမင်းလည်းတက်ဘလောက်ရှိပြီလဲ30သူ40ဘလောက်ရှိလဲ50သူအကြီးဥချနေတာသူအကြီးခရော့နေရတာဆိုတော့ကျုံမရဲ့သားမလို့ဥမချနိုင်ဘူးပေါ့ဒါကြောင့်ဘုန်းကြီးခုနကပြောတယ်မို့လားမြတ်စွာဘုရားကဂါရဝောစာနိဝါဒောစာဂါရဝနိဝါဒမင်္ဂလာရှိရတယ်မရှိမန်တက်နေတဲ့ပုဂ္ဂိုလ်ကမခရော့နိုင်ဘူးတာကင်ဝင်နေကမန်တက်နေတာမန်တက်နေတဲ့အခါကျုံမရဲ့သားမခရော့နိုင်ဘူးအဲ့ဒါနဲ့နန်းတော်နဲ့ပြောတဲ့လောက်နေတို့တို့ပြောဆိုပြောတဲ့လောက်နေပြီးတဲ့အခါကျတော့ခမဲတော်မဲတော်သားတော်အကုန်လုံးရှင်တော်မျိုးတော်တွေနှုတ်ဆက်ပြီးတော့ဝိတ္တရူပကအဲငါကျင့်နှသွားပြီဟုတ်သားပဲငါရဲ့အမေကတက်ကြတာကီးရမျိုးပဲဆိုပြီးတော့အဲ့ဒီကနေတို့တို့ပြောဆိုပရိသတ်ပြန်လာအောင်လမ်းတစ်ဝက်ရောက်တော့မှနန်းတော်ထဲမှာတန်လျက်ကြံနေခဲ့တာဗာကြံနေခဲ့တာအဲ့ဒါနဲ့သတ်တော်ဆောင်ကိုဟဲ့ကောင်ငါတန်လျက်မေးကြံနေခဲ့တယ်သွားပြန်ယူလို့ပြောတဲ့အခါကျတော့ဝိတ္တရူပမင်းပြန်ပြီးထင်ပြီးတော့နန်းတော်ထဲမှာဘာလုံးနေကြလဲကျွန်တွေကနသက်ဖြူနဲ့နွားနို့နဲ့ကြောပြီးတော့သူထိုင်သွားတဲ့နေရာတွေကိုရေဆေးချဗာဆေးချတာမတန့်ရှင်းတဲ့နေရာကျွန်မသားထိုင်သွားတဲ့နေရာမတန့်ရှင်းတဲ့နေရာဒါကြောင့်ရေဆေးချအဲ့တော့ကျွန်မတွေကပြောတော့တာပေါ့ကျွန်မရဲ့သားကလာပြီးတော့ကြီးကြီးကျယ်ကျယ်နန်းရင်ပြန်လာပြီးတော့ထိုင်တာအမလေးသူလာလို့ငါတို့အလုံးရှုပ်တာနသက်ဖြူသူရတာတစ်မျိုးနွားနို့ရှာတာတစ်မျိုးရိုးရိုးရင်နဲ့တော့မစင်းဘူးဘေးတိုင်းထိုင်သွားတဲ့နေရာအဲ့ဒါဗဇက်ကတွတ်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 နဲ့ပြောပြီးတော့အဲ့ဒါနသာရည်တွေနဲ့ရေဆေးချနေတာကိုတန်လျက်လာယူတဲ့ဟိုကောင်ကကြားရောကြားတဲ့အခါကျတော့မှဟင်လက်ဆတ်တတ်တော့ငါတို့ဘယင်ကြီးကကြုံမကမွေးတာပဲဟာဒီတည်းမဖြစ်ဘူးဆိုပြီးတော့အဲ့ဒါတန်လျက်ပင်းကနေပြီးတော့ပြောရှင်မင်းကြီးရှင်မင်းကြီးအမေကကြုံမလို့ပြောတယ်ဟေးဟုတ်လားဟုတ်တယ်လာပြန်ကြသူဆိုပြီးတော့ဟိုလက်ရောက်လက်ရောက်ကမေတော်ဆောင်ဝင်ပြီးတော့မေတော်မေရောမေတော်တတော်ပြန်လာပြီလားကပ်ပြီတော့ဘိုးတော်ဘွားတော်တွေ့ခဲ့တွေ့ခဲ့ပါမေတော်ဘုရားမေတော်မှန်မှန်ပြောမေတော်မှန်မှန်ပြောမေတော်ဟာတာကင်ဝင်မင်းသားကြုံမလားပြောဆိုတော့လိမ်လို့မရတော့တို့ချုပ်ပြောတယ်ကြုံမပါဆိုတော့မေတော်ကိုလည်းအပြစ်မတင်ဘူးကောသလမင်းကြီးကိုလည်းအပြစ်မတင်ဘူးအဲ့ဒီဝိရဒုပမင်းရဲ့ဒေါသကဘေးတိုင်းဘယ်ရောက်သွားလဲဒီလောက်တောင်မာနကြီးတဲ့ဖျားမျိုးတွေ့ပြီတွေ့ပြီဒီနေ့ငါရှင်မရင်ဖြစ်အကုန်ကောင်းပြတ်တတ်မယ်အဲ့ဒါဘေးတိုင်းတို့တို့ပြောလိုက်ကြပါဆိုအဲ့ဒါမာနတရားကြောင့်နောက်ဆုံးဝိရဒုပလည်းရှင်မရင်လည်းဖြစ်လည်းဖြစ်လာတော့ဝိရဒုပသည်ဘာလို့တလဲအဲ့ဒီကပိလုကိုတွားပြီးတော့တာကီဝင်မင်းမျိုးလားလို့မေးဟုတ်တယ်ပြောတယ်နဲ့ခေါင်းဖြတ်တာအဲ့ဒါတာကီဝင်မင်းမျိုးတုံးသွားတာဟာဝိရူပတပ်ပြစ်တာတရခံရှာလိုက်တော့ဝိရူပကိုလည်းရှာလို့မရဘူးပြေးတဲ့မာနတရားဘာတရားလဲမာနတရားအဲ့ဒါကိုဇာတိမန်လို့ခေါ်တယ်ဘာမှန်လဲပြေးတဲ့ငါတို့အမျိုးမှငါတို့အမျိုးမြတ်တဲ့ဒီပြည်မျိုးကငါတို့အမျိုးတဲကိုနှိမ့်တယ်လို့အဲ့ဒီလိုခွဲခြားမှုရှိတယ်အဲ့ဒီဇာတိမန်ကြောင့်တာကီဝင်မင်းနေအလုံးမင်းမျိုးတွေအလုံးပရိသတ်အဲ့ဒါဒုက္ခရောက်သွားတာတဲ့ဒါကြောင့်မို့လို့တို့တရားနာပရိသတ်ပေါင်းတော်ကောင်းတို့ဒီမာနတရားဆိုတာပရိသတ်မရှိသင့်ဘူးတဲ့ရှိသင့်သလားဒါပေမဲ့လို့ပုထုဇဉ်သောတာပန်တခါရကအနာဂတ်ထိအောင်ကိုမာနကတော့ရှိနေမှာပဲရှိသလားမရှိဘူးလားသောတော်ပေးတဲ့ရှိတဲ့သောမာနကိုရှိပါစေသောတော်မာနမကြီးပါနဲ့လို့ဘာမကြီးပါနဲ့လဲမာနကြီးရင်ဒုက္ခတွေ့တတ်တယ်မာနကြီးရင်ဘာတွေ့တတ်တယ်လဲဒါကြောင့်မာနေနအုန်နတံလောကတေနပိအောနတံကတာ
Aunadam, Aunadam, Manam, Dezaheon, Dezubamam, Loka, Lujuana, Jabjama, Jahu, Juasaya, Amyanta, Dawado, the Manina, Lamago, Tau, Miana, Biauni, Ayao, Ham, Biamana, so then Deyajau, Aunada, Chevia, Tauwe, Miama, Mama, Ajuani, Juaga, Nijaligohi, Tenami, Tejuatan, Bim, Manki, Ella, Tumana, Deyajauli, Tetu, Mahadeya, Deyane, Ajuana, Mado, the Aunada, Miana, Melanco, Yau, Nuan, Yue, Outambawa, Nyunga, Yajido, Gada, Kazada, Jozo, Ne, Kogoya, Lamami, Ao, Degabe, Yaujaya, Ligo, E. Aunada, Amyawawa, Aumajaro, Uye, Lolone, Sego, Leza, Amama, Bulo, Dado, Aunada, Tusa, Dulan, Tusa, Kama, Auda, Ache, Yaule, Yose, Dado, Dazubama, Leuya, De, Ye, Ne, Attain, Mezo, Adogon, Bama, Shido, Mana, Amyawawa, Aujane, Tausa, Megil, Tong, Luanian, Sule, Mana, Diago, Desaheyo, Yakuta, the ma, do a dwell, not a dwell, Behe, do ma, manga, quebe, Temmia, de, demeception, oh, Asada, au, solo, nine, jago, ya, the dee.